ငါဒီနေ့ကစနေစိတ်နဲ့ပဲသက်ရှင်မှာငါကိုတုတ်တုတ်မမတုတ်နိုင်အောင်နဲ့ထပ်ဖြူစာကျုပ်ကဘောပင်ဒါဆိုအများကဆက်ကူစားကတနာရီချုပ်ပြလိုက်ချီဖမဟောဖူမြတ်ကြီးပါကန်တရားကိုကတော်မှညီပြီးလက်ထိုးစရာမရှိကျုပ်ကခမားချီတော်လို့တော်တယ်ဖနမျိုးပါမိမနကောနာကြီးအဲ့ရထားတာနဲ့မျက်နှောငါချီဖို့နဲ့တပုံကငါရထားခေါ်ပါချီယူနေပြီပေါ်ကရင်ရင်လေးနဲ့နေပြီပေးတယ်ဖနဆာစားပြီးတော့ကျောင်း Facebook ပေါ်တော့ပြင်းပြင်းလေးနဲ့ကတ်ကလေးချက်တူရေလို့ငါခလေးဖြစ်ချင်တာမနဲ့ကိုချက်တပြောပြီးတော့မလွတ်နေရှင်ရှစ်ပလို့အကြောင်းပြချက်နဲ့မအေးနဲ့မလာနဲ့ဖုန်းနဲ့မဆက်နဲ့မအားလို့တဲ့နေနေညာတဲ့သူတငယ်ချင်းနဲ့ရှင်မတို့ရေပေါ်တိုင်းငယ်ပါရဲ့နေနေနေကျောင်းမကတည်းရောက်ချင်းတွေကဆက်မိလေးကိုဘေးနာချင်းနဲ့ကတတီးရင်ဆိုငါရတည်တဲ့နေအပြုံးလေးသာတီးပွင့်လို့ဘုံမပြောရတဲ့စိတ်နဲ့ငါစီးချင်းထိုးရှက်ဖို့ပါပါတဲ့ငါမျက်နှာငါပြည့်ပြီးပြည့်မလို့ညာလူသားကအလားဆုံးနှလုံးသားတစ်ခုပေးခြင်းလို့ပါရွှေမေသမီးလေးရဲ့မျက်နှာတော်ညို့မှာဒီအောင်ကြောင်းလို့ဖွင့်မပြောရခဲ့တာရာစုနဲ့များစွာချာပြည်သူသားဘဝချိုးရင်ချက်အားနဲ့ချက်ပြေဝနဲ့သာအဖြူတက်တဲ့ချက်ကတော့တန်ပေါင်းများစွာဘဝလုံးကမဆိုင်နေတဲ့သစ္စာပါပြာတိတစ်ချက်တည်းစေခြင်းပါခေါ်တက်ကမှန်တခုမဟုတ်ဒါကြောင့်နေမဲ့ပြလဲငါပြန်ပြုံးမရမ်းမပြုတ်လို့နေမိပါနေတော့ online ဆိုငါကအဲ့ online ပေါ်ကတန်ဆူချိုဘာလို့ပြောတာလဲနေနေမတန်ဘူးလို့ဆော့ဖြဲလိုက်တဲ့ပြက်ကတဲ့အရဟောင်းတွေလို့အတော့မဝင်တော့ဘူးခန်းစားချက်တွေဖတ်ဆောင်နေလို့ပလောင်တောင်းတဲ့နေလဲမစားရဘူးလေဖတ်ကောင်းတွေကိုတွေ့တာနဲ့ကြုတ်ကိုမျက်ဆောင်တွေထုတ်ဒါဘာဖြစ်လို့ဘာလဲအချစ်ဆုံးရနေကိုလက်ထပ်ဖို့မဖို့ရဆူတဲ့တစ်နှစ်လုံးစားအိမ်မက်ကလက်တွေမဖြစ်တော့မှသူရီးစားရသွားပြီးဆိုတော့မင်းကဝတ်ဦးလဲဘာကမူလီလို့လို့အရစ်ပြုံးသွားဝမ်းနဲ့ပလန်နဲ့ခါတဲ့ကဆတ်တဲ့အဆွေတဲ့ချင်းနဲ့ပွင့်နေရမယ်ရဆက်တဲ့သူရှိဘူးတဲ့ရဆွေမြတ်မေနေလားဒီပြချခဲ့တဲ့လက်သေးစားလေးဒီလူသားကအလားဆုံးနှလုံးသားတစ်ခုပေးခြင်းလို့ပါရွှေမေသမီးလေးရဲ့မျက်နှာတော်ညို့မှာဒီအောင်ကြောက်တဲ့ဖွင့်မပြောရခဲ့တာရာစုနဲ့များစွာဒီလူသားဘဝချိုးရင်းချက်အားနဲ့ချက်ပြေဝနဲ့ပါပြုတ်တက်ချက်ကတော့တန်ပေါင်းများစွာတပဝါလုံးကမရိုင်းလဲတဲ့သစ္စာပါပြာတိတစ်ချင်းနဲ့တည်စေဒီလူသားကအလားဆုံးနှလုံးသားတစ်ခုပေးခြင်းလို့ပါရွှေမေသမီးလေးရဲ့မျက်နှာတော်ညို့မှာဒီအောင်ကြောက်ရင်ဖွင့်မပြောရခဲ့တာရာစုနဲ့များစွာချာဒီလူသားဘဝချိုးရင်းချက်အားနဲ့ချက်ပြေဝနဲ့ပါအပြုတ်တက်ချက်ကတော့တန်ပေါင်းများစွာတပဝါလုံးကမရိုင်းလဲတဲ့သစ္စာပါပြာတိတစ်ချင်းနဲ့တည်စေခြင်းပါ